1985年的保安大战，俺也是在天津买的。员工五百台卡块，五十斤买的，工业质量，质量为六一点的巧物。第二年巧物嘛，今年俺也没有。今年周考为难嘛，在那片的今年，俺今年都拿一斤的，都拿一斤的嘛。 都拿一交，今年他妈，马看来都生意了，路了路那多那些的了，是了。阿里妈妈，有时明年五一啊，是看我们六一点敲嘛，有时明年五一啊，俺真的都，大概嘛他凌晨五点，早晨他过来打农民啊，都，阿都把都五十包六克拉米五一，五十呢过五米呢，好不呢？阿拉，五十五那的话。 有时我们面子不出来曝光，他给昂表演了，他给我们曝光。有时我们昂说不着，露露波浪嘛么不，你们看，看哪来不？有的时间你昂，你那昂表不着呢。把他们问下了，两个人也不能问哪来看家了，谁不修的？啊，不是谁不修啊嘞？谁给他拿拉杆把木路？谁家嘞？俺没好路，俺没得谁给。 俺们好歹是一般对昂修着，都把都是个人修一修也能拿走。两台呢，两台的看那一年，家家你要电脑改开了的，都包了着。那是个文部比较，如今如今的谁说装着了包不牢了？包了着，来药的啦，送了的。送了吗？送了来的。送了满地着，明明个来的这个，两台着。 在那路过来，要比不要有路路没呀？啊，不要有路路没呀？马来古巴地的路，看那印尼啊，来送他的，印尼啊，来年底了，送了他的来送下来的叫。啊，不要有路路，明明白白来么？路也无路，地下来的叫。啊，你讲那讲也，西安永嘉的，等，等那哈，安那达，地看那也等那阿达了，安那达，等那安那达，路路边路的路，现在当看那等那安那达路。 哦，江中的淘宝上面那里看见了，在那哈，安达达淘宝那过来不着，对吧？脑髓在哪？如果能够涨了，脑髓个来药的了，没来药着，来药了不过送了来着，送了着脑髓，现在在哪？上上修过着，在那哈，脑髓嘛，不如药的了，不如药着，在那不是在那么吧？谁在嘛？在那变不着了，变多少？在那你要着？ 那吧，谁嘛都干的生意那些的了，谁也没吃过了，好比呢，谁也没吃过了，看见了，都拿一家家给的，三级民劳工，六千的这些的了，是吧？把不了来的，看那些多卡，还得看那一年的，那他妈后边的都包就我阿哥了，所有的五百张，这几年所有的这都包了，那该开水了的，干部包了，哪个呢？干人家。 阿拉个送落来着，谁呢？在那阿拉个地里落么多少了？落多少？谁嘛在那么那地里吃瓜了？谁的生煎瓜了？生煎了，不用加表。谁呢？用呢？这吃的瓜么多少了？瓜多少？用那锅里头毛病的，喏，那锅里啊，地上一片的了，片的了。大锅在那那地里啊，龙腿他了。谁呢？用呢？秋色比较差了。谁呢？用呢？在那那秋色这的不？在那么稀着，这吃的一片的都片没有了。 真的了，哎，你话，古人一打嘛，哪个人话，都那一条两五年那样了，五年那样木，五年那样木啊，谁那老板都打隔壁，哎，谁过来俺路地里也说他嘞，啊，或者谁安尼新，你有人新表来着，地看那安尼俺木，在那个安尼俺木，都是恰恰搬下维修，地看那么在那扫他了，在那洗，在那交，等于在江浙城那样，都六千啊，六户包么了啦。 俺跑了，拉都跑都跑了，跑不了都死下来。那个里也都烧塌了。等那看那烧塌了，都跑都跑没了啦。一般先跑了个，俺跑了，拉都跑都跑了个。哎呦，俺那大嘛，多么俺大嘛好嘛？等那我搬下去，他妈这天也没用了。俺那没事，他妈这天，没个没人啊。等那我搬下去了，搬下去了给啥路的？你路拉的啥？给啥人啊？等那我跑来送了的。 有的大一万的那样，阿弟大为了干你要着，啥个不理你都个没理哪里哟。
နိဗ္ဗာန်ဆိုတာရှိရတဲ့နော်နိဗ္ဗာန်ဆိုတာနိရောဓသစ္စာဆိုတာရှိရတဲ့အရင်တော့ဒိဋ္ဌိနဲ့တဏှာကတ်တော့ဝိညာဉ်တက်လိုက်မစင်းရဘူးလားစင်းရပါဘူးအမှန်မရှိဘူးလားရှိပါဘူးအခုစိတ်နဲ့ဒိဋ္ဌိတဏှာတို့နဲ့ဆက်ဆက်တတ်တဲ့တဏှာဟာဆက်ဆက်ခွင့်မရတော့ဆုံးလိုက်တော့တဏှာမှလွတ်မသွားဘူးလားတဏှာလွတ်တော့စင်းရတော့မချုပ်ဘူးလားမရှိဘူးလားအဲ့ဒါနိရောဓသစ္စာနိရောဓဆိုတာခုနစင်းရတာလေးချုပ်သွားတယ်ဒိဋ္ဌိတဏှာကတော့မစင်းရဘူးလားစင်းရမှလည်းသိတယ်ဒုက္ခခန္ဓာဖြစ်နေတာလည်းသိတယ်ဒုက္ခခန္ဓာဖြစ်တာလည်းတဏှာကြောင့်ဆိုတာမသိဘူးလားသိပါတယ်တဏှာဝမလယောဘနဲ့မဉ္ဇဏ်ကစောင့်ကြည့်လို့တဏှာအနတ္တလို့အရင်တော့ငါထင်တာဟုတ်အခုတော့ငါထင်လို့ဟုတ်ရဲ့လားမဟုတ်ဘဲနဲ့တဏှာလို့သိသွားတော့မက်ကတဏှာကိုမြင်မသွားဘူးလားလောက်ရှင်နေပြင်းကြီးနေမကြီးနေလှုပ်လှုပ်ပြီးတော့ဘဝင်ကိုလာပြီးဆုပ်ကင်ပြီးတော့လူလုံးမို့ကြိုးစားတယ်ဒါပေမဲ့ကွာမလယောဘနဲ့လယောလို့မှုကိုစွန့်လို့တယ်ရမလို့လိုက်ရောကုတ်တွေတဏှာကိုလည်းပိုင်းချမိနေဂါကရကဒိဋ္ဌောတိတဏှာကိုမြင်ပြီးတော့ငါဆိုဒိဋ္ဌိနဲ့တကွာပြုတ်သွားပြီးတော့တဏှာစီခန္ဓာမှာတည်ခွင့်ရသေးလားမရတော့တဏှာခန္ဓာကိုမစွန့်ရအောင်လားစွန့်ရတယ်တဏှာစွန့်တော့စိတ်မှာတဏှာလွတ်မသွားဘူးလားတဏှာလွတ်တာပါခေါ်လဲနိဗ္ဗာန်နိဗ္ဗာန်ဆိုတော့ဘာကိုပြောတာလဲစိတ်၌တဏှာရှိရင်ဒုက္ခခန္ဓာဖြစ်မယ်တဏှာမရှိရင်ဒုက္ခခန္ဓာချုပ်တယ်နိရောဓသစ္စာသစ္စာလေးပါပေါ်မလာဘူးလားပေါ်လာတာလိုက်တတ်တာလားသူ့ဘာသူအမှန်မြင်လားအဲလမ်းကြောင်းကိုတဲ့ပြီးတာဝိစိတ်ဒီစိတ်ဒီလိုက်တတ်တာမဟုတ်ဘူးအခုတော့ခန္ဓာရဲ့ဓာလေးပါဖောက်ပြန်တဲ့ဒုက္ခတော့သိတယ်မသိဘူးလားသိပါစင်းရတာရှိသေးလားသိပါသိသိကဘာဖြစ်နေလဲရနေတယ်အရင်တော့ရရလားအရင်တော့သိတာနဲ့လွန်ကျင်နေလွန်ကျင်နေဟိုဘက်လှည့်ပေးပါအောင်နည်းနည်းလှုပ်ပေးပါအောင်လူနာတွေမတွေ့ဘူးလားလို့လက်လေးနည်းနည်းပြပေါအောင်ဒီချင်းလေးဓာလေးနည်းနည်းသုတ်ပေးပါအောင်သတွေလေးနည်းနည်းလှုပ်ပေးပါအောင်ဟိုလေးနည်းနည်းလေးချပေးပါအောင်နဲ့မတောင်းတနေဘူးလားတောင်းတတာတဏှာပေါ့အဲ့ဒီတဏှာကငါတောင်းတနေတယ်ထင်တော့ဒိဋ္ဌိတဏှာပေါင်းမသွားဘူးလားပေါင်းသွားတော့အမောဟကအမောင်ချတော့ဒီဘက်ကိုငါစိတ်ငါခံစားနေရင်ငါယုတ်ကြီးဆိုပြီးတော့စိတ်မှဖြစ်တော့နောက်ကပါလာလေတောကပြီဒီကွာမိရရတယ်တခါပြေးပေးလည်းမဟုတ်ဘူးဟိုလိုနဲ့ပြေးလည်းမဟုတ်ဘူးတကြဒီလိုလုပ်ပေးပါအောင်တကြဒီလိုချပေးပါအောင်တကြဒီဘက်ခေါင်းလေးထိုးပေးပါအောင်နဲ့ဟိုဘလုပ်ပါအောင်ဒီလိုပါအောင်နဲ့တောင်းခံမနေရဘူးလားတောင်းခံနေတာပါလေတဏ္ဍာအဲ့လိုတောင်းခံနေတာငါလို့စင်တာကဒိဋ္ဌိနောက်ကကာရဏ္ဍာကစင်ရင်အဲ့တော့ခဏပန်းတောင်းချမ်းသာတာဒီဆုံးရင်လားမဆုံးခဏလေးနဲ့ပေးပါအောင်လည်းမဆုံးဟိုဘက်နဲ့ပြီးလည်းမဆုံးခဏပန်းချမ်းသာဒီပုရုษေချမ်းသာမဆုံးဘူးအဲ့ဒါဘာဖြစ်လို့လဲတဏ္ဍာမာနဒိဋ္ဌိကြောင့်အခုတော့တဏှာဒီဟူသောစိတ်တဏှာဒီစိတ်ကိုဒိဋ္ဌိတို့နဲ့တောကဒေါသတို့နဲ့ချုပ်ဆက်ပြီးလို့မရတော့။နော်ဥစဉ်ပြောပြီးပြီယောဂီတို့မှတ်မိလား။လူနဲ့ဖြောင်းနိုင်တဲ့မိပြဒနာဥပမာနီးစာကဘာလဲစိတ်ဖြောင်းသားကယောလူကဘာလဲတဏှာမိကြီးချစ်တော့တောက်လာတာကဘာလဲဒိဋ္ဌိတို့ဒေါသမှတ်မိသေးရဲ့လား။ဟမ်တော်သေးတာအဲ့တော့ဖျောင်းနိုင်မိတော့တာဘာကြောင့်တော့တာလဲလူကမိကြီးချစ်ပြီးတော့တို့ပေးလို့အဲ့တော့လူကမတို့ပြီးရင်ဖျောင်းနိုင်မှာမိတော့ပါမလားမတော့တော့အခုမိတို့ပေးတဲ့တဏှာဟာစိတ်ကိုလာပြီးတော့မိတို့ပေးလို့ရသေးလားမရတော့တဏှာမရှိတော့စိတ်တသက်ကြီးကြံမနေဘူးလားမိကြီးကမိတော့သေးလားဒိဋ္ဌိပြီးတဏှာမိချုပ်သွားတော့စိတ်တော့ရှိရဲ့မိမပါတော့အဲ့လိုဆိုရင်ယောဂီတို့ဒီနေ့၃နာရီကျင့်တာခန္ဓာကိုယ်ဆရာကညှင်းဆဲထားတာလားဟုတ်ပါအောင်နော်တဏှာကိုဖော်ထုတ်ပြီးတော့တဏှာကိုမဲ့နဲ့အပြန်ရှုတာအရင်တော့ကအာနာပါနကမ္မထာရှုခွက်ကပါလဲစိတ်ကိုနော်လာကတဲ့တဏှာကိုမရှုဘဲနဲ့တဏှာလူရမယ်ဆိုတာသရာပညာနဲ့လူယူပြီးတော့တဏှာလွတ်တဲ့နေရာကိုဆွဲပြီးတာနော်အာနာပါနထိချက်ကလေးနေတဲ့ဆိုတာထိနေဆွဲပြီးတာတဏှာလက်ထဲကိုစိတ်ကိုမပေးဘဲနဲ့တဏှာဘာမှမသိဘူးဆွဲတော့ဆွဲချနေဘာဆွဲချမှမသိဘူးတဏှာကိုဘာလဲစိတ်နဲ့မပြီးတော့ဘယ်နဲ့စိတ်ကိုသရာပညာနဲ့လွတ်အောင်ယူသွားတော့နောက်ကတဏှာလိုက်ကတ်လို့ရသေးလားအဲ့ဒီလိုလွတ်ခဲ့လို့ချမ်းသာခဲ့တာတဏှာလွတ်ခဲ့တာအခုတော့ဘာလို့လဲဘောင်ချင်းနေတဲ့ဘောင်ချင်းတို့လဲထိကျက်ဒုက္ခဝေဒနာနဲ့ဒါလေးပါဖောက်ပြန်တဲ့ဒုက္ခဝေဒနာကိုနော်အာယုံပြုတ်ပြီးတော့စိတ်ကိုတဏှာကလာဆွဲလို့မရအောင်သိနဲ့သတိနဲ့ကမထားအောင်လားနောက်ကတဏှာဘာမှန်းသိလားမသိဘူးရန်သူတော့ရှိမနေဘူးလားရှိတယ်အေးဒီနေ့ကျင့်တယ်ကြတော့နောက်ကလာမဲ့တဏှာကိုစိတ်ကိုပြိုင်မလို့တော့ပဲ ਨੇ ဒီစိတ်ကိုလာလာပြီးပြိုင်ဆွဲတဲ့တဏှာကိုပါလေတိုက်ရိုက်ရှုသွားတာအဖြေကတော့တဏှာစိတ်မှာတဏှာလို့ပုံမှန်မဟုတ်ဘူးလားအရင်တော့ဆွဲပြီးတော့လည်းတဏှာမလို့ဘူးလားလွတ်တဲ့အကျိုးသားဘောင်ချင်းတော့လည်းတဏှာတော့မလို့ဘူးလားဒါပေမဲ့ဘောင်ချင်းတဲ့ခါတော့လွတ်တယ်မချင်းတဲ့ခါတဏှာမကပ်ဘူးလားကပ်တယ်အခုတော့ဒ
ီလာကတဲ့တဏှာကိုစိတ်ကိုပြိုင်လူမဆွဲတော့ဘဲနဲ့ဒီစိတ်ကိုပြိုင်ဆွဲမဲ့တဏှာကိုတက်ရိုက်ရှုလိုက်တာကာကရကဒိဋ္ဌောတိကာကရကခန္ဓာယင်ကိုလာဆောက်တဲ့တဏှာကိုဒိဋ္ဌမြင်မသွားဘူးလားအေးမှတ်တာဝိပဿနာယာနိကဆိုဒီမှာနော်မှတ်တာနော်တဏှာကိုအရင်မြင်ရမည်မှတ်မိပြီလားတဏှာကိုအရင်မြင်တော့တဏှာသည်စိတ်ကိုကပ်မရတော့စိတ်မှလာကမဲ့ဒေါသတို့ဒိဋ္ဌိတို့မီးတောက်သေးလားမတော်တော့စိတ်သည်စင်ကြယ်မသွားဘူးလားအဲ့ဒီတော့မှခန္ဓာကိုမြင်သည်အခု32ခွာတသာအယုဇုတိမမြင်ဘူးလားမြင်ပါဘူးဩအဲ့ဒါတဏှာကိုမြင်ပြီးခန္ဓာကိုမြင်တာဟုတ်ပြီလားဒီတဏှာကိုမပယ်ရသေးဘဲနဲ့မမြင်ရသေးဘဲနဲ့တဏှာတဏှာကြီးနဲ့အနိစ္စဒုက္ခအနတ္တဖြစ်တာပြည့်တာတွေရှောက်လို့လို့ရပါမလားမရဘူးဘလို့ရမလဲခဏပန်းရမှာပဲနောက်တော့ပါပြီလားလေဝိညာဉ်တက်တော့ပြင်းနေပြင်းနေမရရွှေ့ရလို့လာပြန်အောင်တဏှာပဲပြန်မတက်လာဘူးလားတက်လာအဲ့တော့ငကိုရှုတဲ့ရှုပဲဒီတဏှာဆက်ကွင်းမှာလွဲ့လာတဏှာအုပ်ချုပ်မှုမှလည်းမလွတ်ဘူးအဲ့ဒါကြောင့်အာရုံကမှားအခုကျတော့ယောဂီတို့သုံးနာရီကြည့်နေတယ်စာကြီးမြင်လောက်တော့မလွတ်ဘူးလှုပ်ကျင်တဲ့စိတ်ကောနည်းနည်းလေးမှရှိသေးလားမရှိတော့အဲ့ဒီလိုကမရှိတော့တာတဏှာမရှိတော့တာငါတိတော့ဒိဋ္ဌိမရှိတော့တာရှိကြည့်ကြည့်နေအဲ့ဒီလှုပ်ကျင်တဲ့စိတ်ကိုနောက်ကလိုက်တာပြင်းရင်တဲ့စိတ်ကိုနောက်လိုက်တာသုံးမှာမလားမဆုံးဘူးအခုဘာဖြစ်လို့လဲတဏှာကိုငါလို့ထင်ခဲ့တာမှားနေပြီအခုတော့တဏှာကိုတဏှာမှသိပါတော့ငါဆိုဒိဋ္ဌိပြုတ်မသွားဘူးလားတမာဒိဋ္ဌိကဒီစိတ်ကိုတဏှာမှလတိလဲသိရောလာကတ်လို့ရသေးလားမရတော့တဏှာဟာသူ့ဘောသူစိတ်ကိုစွန့်သွားကိုလိုက်သတာလားသူ့ဘောစွန့်သွားလားငါလိုက်သရင်အတ္တကိတ္တမဌာနီယောကဖြစ်သွားမှာကိုလှုပ်ရှင်ကလျှောက်လို့တယ်တတ်ရှင်ကလျှောက်တယ်ဖြစ်သွားမှာအခုလိုက်သတာပါသလားပိုင်းချပြီးတော့မြင်အောင်ရှုပါတယ်ရှေ့စိတ်ကတောင်းခန္ဓာကိုနောက်စိတ်ကလိုက်ရောရင်စိတ်ကိုတဏှာလက်ထဲမရောက်ပါဘူးလားအခုစွန့်လို့လိုက်တော့တဏှာသည်စိတ်ကိုနေရာရသေးလားအဲ့တော့တဏှာသည်သူဆောက်တဲ့ခန္ဓာမှာနေလို့ရသေးလားမရတော့ခန္ဓာရင်းကဆင်းမသွားဘူးလားဆင်းသွားတဏခန္ဓာမှာဒီလိုမရတော့တဏမရှိတဲ့အင်ရဘာဖြစ်လဲချမ်းသာချမ်းသာတဲ့စိတ်ကလေးနဲ့မနေရဘူးလားအဲ့ဒါဖိုးမက်ကတဏကိုမြင်နေရှိစေအလိုတိုင်းနောက်စိတ်ကလည်ယုံလို့ကိုစွန့်လွတ်တာကသင်္ခါရုပ္ပခာတဏကိုပိုင်းခြားမြင်တာကမက်စိတ်ကိုတဏစွန့်လွတ်သွားတော့စိတ်နဲ့ဒီမိမိတဏမိတောက်သေးလားစီးရင်မှုချုပ်မသွားဘူးလားအဲ့ဒါဏိရောဓသစ္စာစီးရင်မှုချုပ်တော့မချမ်းသာဘူးလားချမ်းသာတဲ့စိတ်ကလေးနေတာဖို့ဖို့ဆိုတာဖလားဖလားဆိုတာအကျိုးတဏှာကိုပိုင်းခြားမြင်အောင်ဗောဓိဘက်ခရာတရား39ပါးနဲ့ပိုင်းခြားမြင်အောင်ရှုတဲ့အကြောင်းတရားအကြောင်းရရှိတဲ့အကျိုးတရားကိုပါခေါ်လေဖို့အဲ့တော့ဒီကာရုဘက်ခရာညာဘုဒ္ဓဘုမဲ့ဖို့နိဗ္ဗာန်ကိုပေါ်မလာဘူးလားအေးအဲ့လိုဝိပဿနာယာနိကဒီတိုင်းသွားနေရအောင်အဲ့ဒါနဲ့ပြီးရောလားဆိုတော့မဟုတ်သူဂေါ်ဘီဘခွာတယ်လို့တဖာချင်းတဖာချင်းတဖာချင်းခွာပါမှာဒါနဲ့ဘုဒ္ဓဘုနိဗ္ဗာန်ဆိုတော့သောတပတ္တိမဲ့ကုပြီလားဆိုတော့တချို့ကသိမ့်ကြုံပြောကြတာအဲ့လိုမဟုတ်ဘူးသောတာပတ္တိမိတ်ရှေ့ပိုင်းကပဲရမယ်နော်ပုထုဇဉ်ဓလိအကြံစားနေတယ်ကွာဟောတဏှာကိုအပယ်လေးပါးကြသည်တဲ့အကြံစားဝိတကမကိလေသာတော့မပယ်ဘူးလားအကုန်လုံးဒိဋ္ဌိပြုတ်ပြီးလို့ဥစဉ်ပြောသလားမပြောသေးဘူးကဲဟုတ်ပြီအဲ့တော့ဝိပဿနာရဲ့ကျင့်စဉ်သဘောတွေပေါ်မလာဘူးလားအေးဥစဉ်အရင်တော့ဘာကြောင့်ခိုင်းနေတယ်စလာလာတည်းကခမရတို့ဒီလိုခိုင်းအကုန်လုံးပြေးကုန်မှာပေါ့ဟုတ်ပြီလားဘာဖြစ်လို့ပုထုဇဉ်ဆိုတာကြိုက်ခဲလိုက်ဓာကြီးကကြိုက်လို့ပါဓာကြီးကကြိုက်လို့ပါဓာကြီးကပူလို့ပါနဲ့ယုံကြည်ရကြီးပဲအမှန်ရှိတယ်ဆိုပြီးတော့ဘုန်းကြီးကကံနဲ့ကဗရမများကြီးအစ်စ်ထင်ပြီးစွဲမနေဘူးလားစွဲနေပါအဲ့ဒါကြီးဦးစင်းတိုက်ရိုက်ပြလို့ပဲရမယ်ဟုတ်ပြီလားအဲ့ဒါကြောင့်မလို့လေနဲ့နာတူကထိတဲ့နေရာကိုဦးစင်းကပို့ခိုင်းတဲ့ခါမှာကိုယ်စိတ်ကိုယ်သဘောထားဆိုကိုလိုတာပို့ဖို့ရမှာပေါ့အခုမရဘဲနဲ့အောက်ဆွဲချတာမပါပါဘူးလားအဲ့လိုဆိုယောဂီတို့ကြည့်ရင်းနဲ့ကိုယ်လိုရာသို့ထားမင်းနဲ့ကိုလိုရာသို့မဟုတ်ဘဲနဲ့ဒုက္ခတွေကိုဆွဲဆွဲချွားတဲ့သဘောပေါ်ပြီလို့ဦးစင်းကတခေပြီးပြခဲ့ရတယ်။အဲ့တဏှာအောက်ဆွဲချတရာပညာနာသီဝကတည်းတဏှာအောက်ဆွဲချတယ်ဆွဲချတာနဲ့ဆွဲတင်တာနှစ်မျိုးပေါ်မလာဘူးလား။တစ်မျိုးပါလဲဆိုတာဦးစင်းထောက်ပြလာတာ။အဲ့တော့မှယောဂီတို့ကရိပ်မိလာတယ်။ဩနာသီဝထိထိကတဲ့ခါကျတော့မြေးပြီးတော့ပြစ္ဆုတ်ဘံကြိုက်ခဲတာရှိနေပြီနဲ့စင်းမှုရှိသလား။ဒါတတိလွတ်ပြီးပြန်ကြရင်တော့စင်း။အဲ့လိုဆိုဦးစင်းကထောက်မိတယ်တကယ်တမ်းဆင်းရဲမယ်ဆိုလို့ရှိရင်နာသီဝကနေလည်းဆင်းရဲမှာပေါ့အခုတော့နာသီဝမှာစိတ်ကလေးကတ်တဲ့အချိန်မှာဆင်းရဲမှုချုပ်မနေဘူးလားပြန်ကြတဲ့အချိန်ကျတော့ဆင်းရဲလာတယ်ဆိုတော့ဆင်းရဲချမ်းသာဘာမှလဲလို့မေးတော့ယောဂီတို့ဘယ်လိုဖြေလဲစိတ်မှာလို့ပြောမလာဘူးလားဒါလူတွေကဘာမှထင်တာလဲယုံမှာလို့ဆွဲတာအဲ့ဒါကိုဦးစင်းကတဖြည်းဖြည်းခွာတယ်ဟုတ်လားအဲ့တော့လူတွေထင်တာလဲယုံမှာဆိုတာကြီးကမှားလာပြီဒီထဲမှာငါမဟုတ်ဘဲနဲ့ဆွဲချတဲ့သဘောတကူရှိလာပြီတရားခံရှိလာပြီလို့ဦးစင်းထောက်ထောက်ပြလာခဲ့တာအခုတော့အဲ့ဒီတရားခံကိုတိုက်ကြိုက်ရှုလိုက်တဲ့ခါကျတော့တဏှာလှုပ်ချင်တဲ့ပြင်းကြီးနေဆိုတာပါလေခန္ဓာမှာတဏှာဝင်ပူးပြီးပေါ်မလာဘူးလားစိတ်ကတဏှာတော့မဟုတ်ဘူးလောဘကတဏှာဒါရင်လောဘတက်တက်တွက်လို့ရလားမရတော့ခန္ဓာနဲ့စိတ်နဲ့ပေါင်းမလာဘူးလား
Bawang lara loba sih di bintan nau biora. Pagi nol lalu jine bingine ma jine ne jine zrabale tanah. Ada gu panca sulai deka jaro tanah. Menyanga siya masih masih uaro. Adi bila masih ma tanara dilumia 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 ro. Karena aman dua tu somi ro cok dua. Ado tanah si dila. Ya siapa si dila? Bah si biasa semua le. Tanah si biasa semua. Tanah si biasa no segu. Dari la kalau ya dila. Bah si biasa semua le. Dari si biasa semua. Tanah si biasa semua. Sejauh masih dila. Bahasa ni le. Masih puji. Sejir lo semua lah. Semua. Air sejir semua cakap lu ya bang. Ya. Ada apa? Sejir semua lu amat. Si biasa semua lu amat tu. Senyum yuma rapi. Tapi uzin wah, kanaro siam. Di kanaji aro, pibianya masih ni gula. Siapa? Aiy pilar eh kanare ya, polar eh sama. Tanah diti mabayau, tanah diti pibian semua. Daya jinnya sura, tanah diti pibian semua jinna. Di kanaji pibian semua jinna lah. Oh, daya yang nak kanam masih gula. Siapa? Tanah diti lo sila. Siapa? Siapa? Abi no, arau tu bobo. Ayo so ini di mana? Yuzu kematan minaga, ngahzane tu. Tonton nak berada tak? Tung tak kematan lisan tu ni, aduwa tunggu suro. Kaya mana yuzu kematan minye pokul ya? Kena bayar tak? Kaya tak kaya bayar lagi na? Tak kira. Abi, ini ini dari bayar berapa? Berapa? Abi, ay ini dari bayar berapa? Di ni dia jinah ni, balu kuat.你那个包没有啊？你有贵阳的东西，我今天来了，那个他有，那个还有，他们有吗？有不？还行。对了，你那个老来人，哎呦，你有什么病啊？好。哎呀，你那是，你那个，你那个要过来看看，哎，你那个嘛，老贵。 那皮嘞，都白皮泡米，那拉个啥的，白皮的，家来好多皮的，白皮的，要黄的，那光不拉的，谁买的？白皮的皮，谁买去？好，俺说高米，咱那不过的阿龙米龙坤嘛，这个有五十五斤的，啊，有时候米呢不过的呀，你没看那个。 有肉片，伢那熬比我这碗面皮子盖多，我这个来熬比我，我这也比俺们俺们比我面冷我老记里面，破记里面，咱们伢个看哪里呀？我这看哪里嘛，记里面有药，对嘛？看哪里有的药，伢那冷熬比几把？看你这看哪个？天天嘛，搞工有的，来自有的南油铺铺记的药，哎，天天南油药，谁给你？你有比较熬比几把？对。叫家里嘛，都看着伢的了。没有。有的。好比，哎，有的嘛，这个，俺在那边洗的路对了。不对。对。哎，有的记不着，哦，七十二万，手表，单买是要干嘛工资？七十了。 没去过，哦，第一有的几票，我今年不属于多大没路压的了。没有。第一有的几天，俺别用没出来，马拿去的了。没去过。哦，挨着这个一看，哪几条嘞？哎呦，俺别几条嘞？哎呦，说那没有去的了。没去过。没去，他没有来去多少？他没有来，说这谁来去不多少了？马拿。要家没去，没马没去，那七十也没去，蒙子也没去，边子也没去，马拿路子也没去，是多，现在说的，干嘛那个？ 哪里有多代替？要家没嘛，里有多代替？喏，挨着代替呢，干么工资的，老百姓的老大岁数，俺们都是家里没有压力了。你看了？挨着明年不话，三十八米敲不到了。敲不到。明年俺爸批发回来。明年俺爸批。也多批。哎呦，有代米喏，因为要家没嘛，不过大多少钱嘞？那嘞，大家嘞，没大家不说，谁的没洗着？哎呦，有代俺们洗着，我们明年呢。 阿弥陀佛，阿弥陀佛，那龙尊嘛，阿弥陀佛，那南无那地地，吉利达的波摩那乌啦。波摩那。哎，罗阿里吉利达，这里个来达亚嘛啦。吉利达的古达。吉利达的古达亚嘛嘛乌，吉利达的皮达的阿朱的呀。啊。咪咪阿勇哥阿弥陀佛啦个。
အကြောင်းတရားအဲ့တော့အကျိုးသားချင်းဘာလို့ရမလဲအကြောင်းသားအကြောင်းမလို့သားမလဲဆိုတော့အရင်တော့လူထင်လို့သားယောက်ျားထင်လို့သားမိန်းမထင်လို့သားလောဘဒေါသမောဟကာမဖြစ်တာယောက်ျားမိန်းမလို့မမြင်လောဘဒေါသမောဟကာမရှိသေးလားမရှိဘူးအဲ့တော့လောဘဒေါသမောဟကာမဖြစ်ရအကြောင်းဖြစ်တဲ့နှလုံးသွင်းမတဲ့အာယုံအတွင်းသဘောကိုကြည့်လိုက်တော့အယိုးစုကြည့်ပြီးတော့ယောက်ျားမရှိမိန်းမမရှိရှိတယ်မရှိမုန်းတယ်မရှိတော့နောက်ကဒိဋ္ဌိနဲ့ကိလေသာတွေချုပ်မသွားဘူးလားချုပ်သွားအဲ့စိတ်တွေကိုလိုက်တတ်တာလားမှန်ပါဘူးအဲ့စိတ်တွေကိုတတ်တာမဟုတ်ဘူးအဲ့စိတ်တွေဖြစ်တဲ့အကြောင်းကျောင်းရှိကအာယုံနဲ့မိမိနှလုံးသွင်းနဲ့အာယုံရဲ့အတွင်းသဘောနဲ့မိမိရဲ့ပိုင်းခြားရှုတဲ့ဝိပဿနာဉာဏ်နဲ့အဲ့ဒီအကြောင်းကြောင့်အမြင်မှနေတဲ့ဒိဋ္ဌိတဏှာတို့ချုပ်မသွားဘူးလားချုပ်သွားအဲ့တော့ဒိဋ္ဌိနဲ့တဏှာဖြစ်တဲ့စိတ်ကိုလိုက်တတ်ရမှာလားတော့မသားရဘူးသူကအကျိုးတရားကြီးရှေ့ကအာယုံနဲ့မိမိနှလုံးသွင်းမာတာနဲ့အကြောင်းခံပြီးတော့ဖြစ်လာတာမဟုတ်ဘူးလားအေးအဲ့ဒါကြောင့်တရားကြည့်နေဆိုတဲ့သဘောပေါ်မသွားဘူးလားအဲ့တော့ယောက်ျားမိန်းမမရှိတော့ယောက်ျားမိန်းမဆိုတဲ့စိတ်တွေအယိုးစုကြီးမြင်ပြီးတော့ယောက်ျားပဲမိန်းမပဲဆိုတဲ့စိတ်မွေးလို့ရသည်လားမရဘူးချစ်စရာပဲမုန်းစရာပဲလို့စိတ်မွေးလို့ရသည်လားချစ်လို့မရဘူးအေးချစ်လို့မုန်းလို့မရအောင်ကိုဖြစ်မလာတော့တာဖြစ်မလာရင်ပြည့်စရာမရှိတော့ဘူးဖြစ်ပြည့်ဆုံးတော့စိတ်မှကိလေသာပြည့်ချုံသွားအောင်လားအဲ့ဒါနိဗ္ဗာန်ပဲဖြစ်ပြည့်ဆုံးချုံဆုံးနိဗ္ဗာန်ဆိုတော့ပေါ်မလာဘူးလားပရိစ္ဆသမုပ္ပါမြင်းမြင်းကရပ်သွားပြီဟုတ်ပြီနော်ကဲဟုတ်ပြီကဲနမုနာတော်ပြီဦးစင်းအာမခံနေတယ်လေဦးစင်းတရားဒီနေ့မှပြမှာတရားပြတော့တွေ့မသွားဘူးလားတွေ့သွားပြီတရားဆိုတာခန္ဓာမှာရှိပြီးသားလို့မပြောဘူးလားအရင်တော့အယုသူကြီးရှိတယ်လို့မြင်တာလားမမြင်ဘူးအရင်တော့လည်းစိတ်နေပဲအခုလည်းစိတ်နေပဲစိတ်ချင်းတွေ့ရလားအေးအဲ့ဒါပေါ့အရိယအရိယဆိုတာဒီလိုပဲကတုံးကြီးနဲ့ဓမင်းစာသွားလာနေတာပဲစိတ်ချင်းတွေ့ရလားဘယ်လိုစိတ်ချင်းမတူတာကိုဘယ်ရမြင်လို့ရပါမလဲမရဘူးအဲ့တော့အရိယကတော့ပုရုဇဉ်ကိုမြင်တာပေါ့အာပုရုဇဉ်ကအရိယကိုမြင်ပါမလားမမြင်ဘူးအဲ့တော့အရိယာတို့မြင်အပ်တဲ့တရားကိုပုရုဇဉ်တို့မြင်လားမမြင်ဘူးဣဒံဒုက္ခအရိယာသစ္စာအဲ့တော့ကောင်းပြီတရားကျင့်တယ်တရားကျင့်တယ်ဆိုလို့ရှိရင်ဘာအရင်ပြုတ်အောင်ကျင့်တာလဲဒိဋ္ဌိအရင်ပြုတ်ထင်တယ်လို့ပြောတယ်မဟုတ်လားဒါတဏှာပါရောမပြုတ်ပါဘူးလားတချို့ကဒိဋ္ဌိကတဏှာတခြားဒိဋ္ဌိပြုတ်ပြီးမှတဏှာသက်သတယ်လို့မပါဘူးလားပြောနေကြတာမမြင်လို့တကယ်တမ်းကျတော့မောဟကပ်ပြီဆိုရင်လောဘဒေါသမောဟတောကကိလေသာသတ္တပါမိတဏှာရောဒေါသရောဒိဋ္ဌိရောမာနရောပါမလာဘူးလားပါလာတယ်မောဟချုပ်တာနဲ့အဲ့အစဉ်တွေအကုန်ချုပ်မသွားဘူးလားတတ္တကြီးတစ်ခုတည်းလိုက်ပတ်တတ်ဖို့လိုလားမလိုဘူးအခုကောင်းပြီကာယ ानु ပသနာတတိပဋ္ဌာန်ရှုပြီအခုမှဝိပဿနာပြီးပြီအခုယောဂီတွေရဲ့စိတ်မှာစင်ကြယ်သွားတော့ခန္ဓာရဲ့ဒုက္ခဝေဒနာမှာဒေါသဖားလွတ်မသွားဘူးလားဝေလေးကောင်ဒီတော့အစိတ်ကောင်လွတ်မသွားဘူးလားလွတ်သွားပြီတုတ်တန်ရလည်းမှန်သွားပြီအဲ့ဒါမှဒီဘက်ကိုဆေးဆက်တူတဲ့လမ်းနဲ့တွေ့တွေ့မယ်လမ်းနဲ့တွေ့ဆိုတာတဲ့တမရယာနိကဝိပဿနာယာနိကနဲ့တွေ့တွေ့ပြီအဲ့ဒီထက်ကတလန်းလန်းကိုရှောင်းတဲ့အခုတော့မှတလန်းလန်းရှောက်သွားတော့မှအခုတော့ရောပြီလို့ဦးဇင်းကကာ ानु ပသနာပရိတော့ကာ ानु ပသနာတတိပဒံမှာဝိပဿနာယာနိကအယောစုဆိုတာဒီကိလေသာရှိသလားအဲ့တော့ကိလေသာမရှိတဲ့အာယုံကိုစိတ်ကမီတော့ကိလေသာမှလွတ်မသွားဘူးလားအဲ့ဒါကိလေသာရဲ့ငြင်းအေးရာအာယုံမလို့အဲ့ဒါကိုသမထလို့ခေါ်သည်ဟုတ်ပြီလားအဲ့တော့သမထလို့ခေါ်သည်အဲ့ဒါသမထဝိပဿနာအဲ့ဒီသမထအာယုံအပြင်အယောဇုကမ္မဋ္ဌာန်းကိုစိတ်ကလေးမီလိုက်တော့ဩဒီအယောဇုကြီးအပြင်ခက်မာတဲ့သဘောကြီးပါလားသူလည်းမဟုတ်လူလည်းမဟုတ်ငါလည်းမဟုတ်ထုံးတတ်ကြောက်ခဲကြီးပါလားလို့အတ္တမရှိကြောင်းအမှန်မြင်သွားတာသုံးသတ်တာကဘာလဲဝိပဿနာမခိုင်မြဲပါလားပျက်စီးတတ်ပါလားလို့အနိစ္စသဘောသုံးသတ်တာဘာလဲဝိပဿနာအနိမရှိပါလားလို့သုံးသတ်တာကဝိပဿနာအဲ့တော့သမထနဲ့ဝိပဿနာပေါ်မလာဘူးလားတသက်လုပ်လို့ရလားရည်ခွက်နဲ့ရည်လိုပဲရည်တော့မဆိုရည်ခွက်မပါပဲရပါမလားဟောအဲ့ဒါကိုသမထကတခြားဝိပဿနာကတခြားဒီကသမထကြီးပြောလို့ပြောအဲ့လိုနေလျှောက်ဖြစ်နေတာလောကဘာတွေဖြစ်မှန်းမသိဘူးနော်တယုံနဲ့တသွားလို့ပဲခွဲလို့မရဘူးရေခွက်နဲ့ရည်လိုပဲတမထနဲ့ဝိပဿနာခွဲလို့မရစိတ်ကငြင်းရတဲ့အာယုံမှာမရှိဘဲနဲ့ဝိပဿနာရှုလို့ရပါမလားမရပါဘူးအေးအဲ့လိုလျှောက်ဖြစ်နေကြတာဦးစင်းကပြောတယ်ရန်ကွာဒကမကြီးတယောက်နော်ဦးစင်းရဲ့ဒကမကြီးကပြောတယ်တပည့်ရဲ့မိတ်ဆွေဒကမကြီးကဗျာတဲ့
သူ့ရဲ့မိတ်ဆွေကပြောပါတယ်တဲ့သင်သွားမခြင်းနဲ့တမထာကြီးလို့ပြောတယ်အဲ့တော့ဘာဖြစ်သွားပြီလဲသာသနာကွယ်မသွားဘူးလားကွယ်သွားပါအဲ့ဒါပဲအဲ့တော့ဆရာကတမထာရဲ့ဝိပဿနာရဲ့ဇန်ရဲ့မဲ့ရဲ့ဘူရဲ့လို့ခွဲခွဲခြားခြားကွယ်ချောင်းကိုပြောထားတော့တပည့်တွေဘာဖြစ်ကုန်ပြီလဲမာကုန်သင်ကတမထာအကြည့်ကြီးပြောမလာဘူးလားပြောလာတော့အဲ့တော့ဘာသူပြတဲ့ဆရာဘာတွေဖြစ်ကုန်ပြီလဲတွေ့ကြည့်ပေါ့ဟုတ်ပြီလားဒါကြောင့်မလို့ဥစဉ်ပြောရင်တော့အတင်းပြောလိမ့်မယ်လို့အောင်းမိတယ်ဥစဉ်အခုခမားတို့ခွဲရချာချာတော့အလုတ်ရောသဘောရောဖရာဟောတဲ့တရားရောခန္ဓာဖြစ်စဉ်ရောတထထဲပါမလားဘုလားတာပါဖရာဟောတဲ့သုတ်တံအဲ့လိုသွားယောဂီတို့ကဘာနဲ့တူလဲဆိုလို့ရှိရင်ဒါနေမကောင်းနေတဲ့အဖျားတက်နေတဲ့ယောဂတနဲ့တူတယ်ဥစဉ်ကဆရာဝန်နဲ့တူတယ်လူနာကနေဟိုစိတ်တိုက်ပါဒီစိတ်တိုက်ပါဆိုတိုက်လို့ရှိရင်ဒီဆရာဝန်ကကောင်းမှာတော့မလားဒေါက်တာရန်ကူပဲဖြစ်မှာအာဘယ်အလားလားချောင်းစိုးပြောက်စည်းကြီးတက်လို့ရပါမလားမရပါဘူးအဲ့လိုရမ်းပြီးတော့ပုံစံကြီးမှတ်ထားရင်လည်းအဲ့ဒါဒေါက်တာရမ်းကူပဲဟုတ်ကဲ့ဟိုလာခဲ့ဖြစ်ပြပဲဒါခဲ့အနိစ္စပဲအနိစ္စပိုင်းလုပ်တယ်တန်းလုပ်တာကိုတန်းတော့ယောဂါဘာမှမသိသေးဘူးချောင်းစိုးပြောက်စည်းကြီးတက်တယ်လို့ဖြစ်မနေဘူးလားအဲ့ဒါလည်းမဟုတ်သေးဘူးယောဂါဖြစ်ရှာတယ်ခင်ဗျားတို့ကခင်ဗျားတို့ယောဂါအမလေးအမလေးလောက်ကြပေါင်းဆရာဆေးမြင်မှတိုက်ပါပြောလေသူကတော့ဘာပြောပြောသိသေးယောဂါမတွေ့သေးရင်ဆရာဆေးတိုက်ပါမတိုက်ယောဂါဆရာမိုင်းယောဂါရှာမှာပဲအဲ့ဒါယောဂရှာလို့မတွေ့မချင်းအဲ့ဒါစီမတိုက်တွေ့ပြီဆိုရင်တော့ဆွေးတက်လိုက်တစ်ချက်ပဲအဲ့ဒါဆရာကောင်းတို့မြည်သည်လှုပ်တဲ့လှုပ်အပ်တဲ့အလုပ်ကိုလုပ်တယ်အဲ့ဒါသဘဲ့ဆိုတာဘာနဲ့တူလဲဆိုရင်လူနာနဲ့တူတော့နောက်တစ်ချက်ကသဘဲ့ဆိုတာဘဘူးဆရာကိုလာအပ်တဲ့တစ်သားတို့နဲ့တူတယ်လူတယောက်ကနေသိနန်သိနဲ့ထုလုံးမဲ့ဘဘူးယောကယမင်းယုတ်တယ်ဒါပေမဲ့သူ့အသားရှာတော့ရရယူခဲ့ရတော့ဘုဒ္ဓတိတိအမျက်တွေဖြစ်လာတော့အဘုဇ္ဇာရှိလာအပ်တယ်ဟာဆရာကျွန်တော်ရတော့မှာနေသိနန်သိနဲ့ယမင်းယုတ်လို့ရတော့မင်းဘုရိတိတိနဲ့ဆရာရပါမလားဟာခမရဘုရိတိတိနဲ့ဆိုဘာပြောပါမလဲဘုဇ္ဇာညံ့မသွားဘူးလားညံ့သွားဘုရိတိတိကယမင်းယုတ်တဲ့လိုအပ်သလားမလိုလားအတာကိုပယ်ပြီးလိုလားအတာကိုခြံပြီးတော့ယမင်းယုတ်ပြောင်းလို့ရမှာဘုဇ္ဇာရဲ့တောင်းမလုံနိုင်ဘူးဆိုရင်ဘုဇ္ဇာညံ့လို့လာအပ်တဲ့အထည်ကြီးကတော့ယမင်းယုတ်ဖြစ်ပါမလားဘုကြီးတကြီးနဲ့လေဟာလားအဲ့တော့မှအသားကမဆွေးဘူးဆိုရင်ဘဘူးစရာထုလို့ကောင်းမယ်အသားဆွေးနေရောရပါမလားအေးကျင့်တဲ့ယောဂီကအာငါးပါးမပိုင်အသားဆွေးနေသလိုပဲကျင့်မရနော်အာငါးပါးပါလာရဲ့သားနဲ့တရားမရတာဘဘူးစရာကြောင့်သူ့ဘောသူဘုဒ္ဓဘယ်လောက်ဖြစ်နေဖြစ်နေယမယုတ်ထုအောင်ပြောင်းလို့မှဆရာတောင်းဆရာမှန်လို့အသားကောင်းရင်ယမယုတ်ပေါ်မလာဘူးလားအဲ့ဒါကိုမပြောဘူးဟာဓာကြီးနဲ့ခုတ်တယ်ပေါ့သိကြီးနဲ့ဘုရိတိတိလက်သေးကောင်းနဲ့ထိုးလို့ရပါမလားမရပါဘူးဟာတရားဆိုတာဖြည်းဖြည်းလေးကြီးရတာမလက်သေးကောင်းနဲ့ထိုးသလိုတရားဘုရိတိတိပါပေါ့သိကြီးဓမ္မနဲ့ခုတ်ခုတ်မှာပေါ့ညာမကြီးဘုရိကြီးကိုလက်သေးကောင်းနဲ့ထိုးလို့ပြီးပါမလားမပြီးဘူးအဲ့တော့ဟာဘုရိစရာလက်သေးကောင်းနဲ့ထိုးတာဘယ်နဲ့ဓမ္မကြီးနဲ့ခုတ်နေရလဲပြောရောဟုတ်ပြီလားအဲ့ဒါ၄ပေါ့ဒဂါရမတွေမှာခင်ဗျားတို့မှာပရိယတ်ကိုလည်းမတားဖះဟုတ်တဲ့ပိဋကကိုလည်းမလေးလားမလေးလားတဲ့ခါဘာမှမသိတော့ကိုကပြောပြောဟိုကယုံဒီဆရာပြောဒီဆရာယုံဟိုဆရာပြောဟိုဆရာယုံ ਨੇ အဲ့လိုနဲ့ယုံမားနေဖြေကုန်တော့ရှုပ်ဖေးကုန်အခုဥစဉ်ဒကမာဓမ္မတွေဟိုပြောတယ်လေအခုယောဂီတို့တရားလာထိုင်နေဥစဉ်ကအတိတ်ပဲနေတကွာရှင်းနေခင်ဗျားတို့မသိတာကိုသိအောင်လုပ်ပေးရမှာဥစဉ်တောင်းပိတ်ဆို့နေတာကိုဖွင့်ပေးရမှာဥစဉ်တောင်းတန်လျာဖြစ်နေတာဖြစ်နေတာကိုမဖြစ်အောင်ရှင်းပေးရမှာတောင်းနောက်တကွာခန္ဓာဖြစ်မှာနေဥစဉ်ဒီကပြမှာနေလေစက်ဟသွားတဲ့အခါကျတော့ယောဂီတို့ခန္ဓာနဲ့မဟုတ်ဒီတိုင်းဖြစ်မနေဘူးလားအဲ့တော့ညင်းလို့ရလားကိုယ်စင်းရောကြော်ပြလို့ရတာမရဘူးနဂရိယဗျာခင်ဗျားတို့ဒီလိုတဏှာကိုပိုင်းခြားရှိပါဆိုအပုံပြေးကုန်မှာ2နာရီပြ3နာရီပြပြေးကုန်မှာဒါပေမဲ့ခင်ဗျားတို့သင်ထားတာလေရုပ်မှလို့ဆွဲထားတယ်ဟိုကမဟုတ်ပါဘူးပြောတော့ရပါမလားအခုခင်ဗျားတို့ယောဂီတို့ခုထိုင်တော့တင်းတာတောက်တာတွေပေါ်မလာဘူးလားမရှိဘူးလက်ခံမှာမဟုတ်သေးဘူးအခုယောဂီတို့ခုထိုင်တင်းနေတောက်နေထုံနေကျင်နေလို့မသိဘူးလားသိပါဗျာမရှိဘူးအခုနေဦးစင်းကမရှိဘူးပြောတယ်ယောဂီတို့လက်ခံမှာမဟုတ်သေးဘူးဘာလို့လဲပြောလို့မရသေးဘူးပြောလို့ရတဲ့ချိန်ကြတာခင်ဗျားတို့သွားကြည့်မရှိဘူးအရင်တော့အယိုးသူမင်းပြင်းတော့လူကြီးပဲမြင်မနေဘူးလားယောက်ျားမင်းမမရှိဘူးဆိုတော့လက်ခံရလားလက်ခံဒိဋ္ဌိပြုတ်တာပဲဘာကြီးသွားပြုတ်တယ်မသိလာတာဒိဋ္ဌိပြုတ်ကြရတယ်အခုတော့ဗာဒိဋ္ဌိပြုတ်တာမှန်သွားဘူးလားမှန်သွားပြီအဲ့တော့အခုခုနပြောတဲ့ပူတယ်တင်းနဲ့တောင်းတယ်မရှိပါဘူးဆိုတော့အခုနေပြောရင်လည်းဒီလိုလက်ခံမဟုတ်သေးဘူးဦးစင်းလည်းမပြောသေးဘူးအခုတစ်စင်းချင်းတစ်စင်းချင်းဤကြွေးစမှုစာလောက်တော့ဟောပြီနော်ညညောသွားပြီလင်းကရေးလောက်လောက်လာတော့ဂျုံနှဲလာတော့ရအောင်တော့အခုတော့ကာယ ानु ပသနာတတိပဌံရှုလိုက်တဲ့အခါကျတော့ဓာတ်လေးပါဟိုဖောက်ပြန်နေတာတွေတချို့ကြတော့ဓာတ်ကမ္မဋ္ဌာန်းရှုရဲဆိုတော့
ိတ်ပေါ်မှာတဏှာဒိဋ္ဌိကိလေသာအနေနဲ့ကွာနိဗ္ဗာန်တရားရှင်းအောင်လုပ်လိုက်တော့စိတ်စင်ကြယ်သွားတော့ဒါလေးပါဖောက်ပြန်တာယူ3နိုင်4နိုင်ကျင်းတော့မရဘူးလားမရပါဘူးရတော့သူ့အထဲထဲမှာဖောက်ပြန်နေတဲ့သဘောကြီးပြမလာဘူးလားပြပါပြတာဘာပြတာခန္ဓာငါပြတာဆရာမပြဆရာတရားပြလို့ရမရဘူးခင်ဗျားတို့မြင်နေတာဒီရုပ်ပဲမြင်နိုင်အောင်ပဲနောက်တစ်ချက်ကအယုဇုကမ္မဋ္ဌာန်းပွားစရာမလိုဘူးနဲ့မြင်မလာဘူးလားမြတ်စွာဘုရားကအယုဇုကမ္မဋ္ဌာန်းပွားသည်ရှိသောယဟန္တာဖြစ်မည်အစွဲဥပါဒံကြံနေသေးရင်အနာဂမ်မိမဲ့ဘူးမည်တဲ့သုံးမဲ့တော့အာမခန္ဓာတယ်ခင်ဗျာဟာအဲ့ဒီချူကဟာအယုဇုကြီးနမိတ်ကြီးတရားဆိုတာသဘောကြီးဒရံနမိတ်မပါဘူးအဲ့လိုပြောကြဗျံဟောဒါပြစ္စမဇန္တိရတာတမထကြီးလျှောက်ပြောဗျံရောဗျာဖယားဟောတာလည်းအာဋိကမ္မဌံပွားသည်ရှိသောယဟန္တာဖြစ်မည်တဲ့အစွဲဥပါဒာကြံနေသည်အနာဂမ်မိမဲ့တောင်ကိုးမိတဲ့တရားကအနာဂမ်ကျော်သောသောတာပန်တရားကကျော်သောအဲ့တော့ခုနအယောစုလို့မြင်လိုက်တဲ့ခါကျတော့ယောက်ျားမိမဆိုတဲ့ဒိဋ္ဌိဆွဲလို့ရတယ်ဒိဋ္ဌိပြုတ်မသွားဘူးလားအပြီးပြုတ်တယ်လို့မဆိုသေးဘူးရှုသေးမှပြုတ်ပြီကာမဂုဏ်စိတ်ကောရှိသေးလားရှိပါဘူးတဏှာဝါချုပ်မသွားဘူးလားဒိဋ္ဌိရောတဏှာဝါသမဋ္ဌာန်ပြန်ချုပ်သွားဘူးဟောပြီနော်ဒိဋ္ဌိတဏှာချုပ်သွားတော့ဟုတ်မဟုတ်ပါမလားရှိသေးလားကြည့်တော့အယောဇုကြီးမိနာနဲ့ယောက်ျားမိမမြန်ဖြစ်လေဦးမလားလို့မြန်တန်တရားမိုးလို့ရသေးလားမရပါဘူးဝစည်းကိစ္စပါချုပ်သွားယောက်ျားမိမမရှိကြောင်းအကျင့်ကောင်းကြည့်ရမယ်ဆိုတဲ့အကျင့်ထဲမှာဘုရားဟောခဲ့တယ်အခုဒီငါမြင်လေးတဲ့ခါမှာအရင်တော့ယောက်ျားမိမမြင်နေတယ်အခုယောဇုကြီးလေးတော့ယောက်ျားမိမလို့မြင်သေးလားမမြင်တော့အဲ့တော့ငါကြည့်နေအကျင့်ဒီဘုရားလိုတော့အကျင့်မှာဟုတ်ပါဟုတ်ပါမလားဆိုတာရှိသေးလားသီလပရာပရာမတ္တဆိုတော့တောင်းရင်တော့ပယ်မသွားဘူးလားမမြင်ပါဘူးအဲ့ဒါသောတာပန်ကျင့်တယ်လေအဲ့ဒါကိုဘုရားမှာတတ္တကြီးဟာဖြစ်တာ၄ပြစ်တာ၄ချုပ်တာ၄နိဗ္ဗာန်ပြီးဝင်တာ၄ဘာမှမရှိဘာမှမရှိဘာမှမရှိတာဘာမှမရှိတာပါလေဘာမှရှိတာပါလေမပေါ့အကုန်သိမ်းကြုံပြီးဘာမှမရှိတာလောက်ပြန်ရောဟုတ်ပြီလားသီလံတရား၄ပါးလည်းပြရစရာမရှိဘူးဉာဏ်ဉာဏ်စကြောက်ပါလည်းပြရစရာမရှိဘူးသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်လည်းပြရစရာမရှိဘူးဖြစ်ပုံပြက်ပုံချုပ်ပုံလုပ်ပုံလည်းမသိဘဲဘာမှမရှိရတဲ့တကယ်စီးလက်ချပါဘူးယ ahanan ဖြစ်နေလည်းရှိသေးတယ်တော်တော်ရှားရှားပါးပါယ ahanan ဟုတ်ပြီလားအဲ့ဒါလည်းရှိသေးတယ်အခုကလူတွေမဲလိုက်တာပဲဘာမှန်းလည်းမသိဘူးဟုတ်လားအဲ့လိုဖြစ်လာတယ်အခုတော့ကောင်းပြီကာယ ानु ပသနာသတိပဋ္ဌာန်နဲ့ယဟန္တာဘာကြောင့်ဖြစ်လဲဆိုတော့အခုပဲတည်ငင့ရှုတာနဲ့ဒိဋ္ဌိတဏ္ဍာချုပ်မသွားဘူးလားယောက်ျားမိန်းမမရှိရင်အာသဝယူစည်းအောင်မလားကာမဂုဏ်မရှိရင်ယူစည်းအောင်မလားအာသဝခန်းချောက်မလားဘူးလားအဲ့ဒါကြည့်ရောဘာကြောင့်တဏ္ဍာကောင်းတာလဲဒိဋ္ဌိပြောတာလဲဘာဖြစ်လို့အနာဂမ်မိန်းမဒီဘုရားကုတယ်လို့ပြောတာလဲဆိုတာအဖြေပေါ်မလားဘူးလားအဲ့တော့အခုသမထဘာဝနာဝိပဿနာဘာဝနာတက်ပြီနော်သမထလည်းပွားပါတဲ့ဘုရားဝိပဿနာဘာဝနာပွားပြီငါဖျားနောက်လိုက်ခဲ့တော့တဲ့အဲ့တော့ဧကောဓမောဘိက္ခွေဧကာယံဘိက္ခွေဘာဝိတာပုလိတာဘိညာသမ္မောဒာနိဗ္ဗာန်ဝတ္တံတိအများကြီးမဟုတ်ပါဘူးရှင်သားတို့တဲ့တခုဒီသောတရားတွေပါတခုဒီသောလမ်းကြောင်းတွေပါတဲ့အဲ့ဒါကိုဘာဝိတာပွားသည်ရှိတော်အကြိမ်မှများစွာမယက်မနဒလဇပွားသည်ရှိတော်ဥစုစာဒုစုစာပေါ့ပြောင်းမစားကျင့်ရမယ်ပေါ့အပိညာယဉာဏ်တူးရလိမ့်မယ်သံမောဓာယသစ္စာလေးပါးရလိမ့်မယ်နိဗ္ဗာန်ယနိဗ္ဗာန်ရောက်လိမ့်မယ်ဘုရားမဟောတာဟုတ်လားဟုတ်ပါဘူးအခုတော့ဧကောဓမောအယောဇုကမ္မဋ္ဌာန်းတခုပဲတော်ပြီကာယ ानु ပသနာအယောဇုကမ္မဋ္ဌာန်းဘာဝိတာဘယ်လိုပွားမလဲတဲ့ဘဒုမြင်မြင်ဘယ်အချိန်ကြီးပြည့်အယောဇုတာအောင်ပြုတာခွေးမြင်မြင်နွားမြင်မြင်ကြက်မြင်မြင်အဖေးမြင်မြင်သားမြင်မြင်သမီးမြင်မြင်သမိုက်မြင်မြင်ဘာမြင်မြင်ဘုန်းကြီးမြင်မြင်သီလရှင်မြင်မြင်အယိုးစုအယိုးစုနဲ့တာအတင်းရှိတဲ့အယိုးတွေကိုအောင်ပြုထားပါပြုထားပါအဲ့ဒါတမတဘာဝနာပွားခိုင်းတယ်အယိုးစုကမ္မထံကိုမလွတ်နဲ့တော့အဲ့ဒီတိုင်းပဲဒလဇပွားတော့လို့ပြောတာအဲ့လိုပွားတော့နောက်ဆုံးမဖြစ်လာလဲဆိုတော့အယိုးစုရဲ့လို့ဆွဲလန်းပြီးတော့အောင်ပြုပြီးပွားစရာမလိုဘဲနဲ့အယိုးစုကြီးမြင်နေရောအယိုးစုကြီးကတောက်ချောက်မြင်နေခင်ဗျားတို့ဘယ်နဲ့လဲတဏှာကူဦးမလားတဖြည်းဖြည်းတဖြည်းအရင်တော့ကတော့ဒီအထုတ်ကြီးအချစ်ထုတ်ကြီးလာအောင်မေးတယ်အခုတော့ဘာဖြစ်လဲအယိုးထုတ်ကြီးဖြစ်နေချစ်သေးလားအယိုးကြီးကိုအတန်းပါပါဘယ်နဲ့လဲတော့ကယုတ်ရအယိုးကြီးကိုချစ်သေးလားချစ်စရာမရှိရင်ဘာလုပ်တော့ချစ်တယ်ချစ်စရာရှိရင်ပြန်ဖို့လိုသေးလားပြောတာဘုန်းကြီးမြောက်ပြီချစ်စရာမှမရှိတော့တွဲစရာရောရှိသေးလားမရှိတော့ဘူး။ဩချစ်စရာတွဲစရာမရှိတော့မှတော့ဘာပြန်တော့မှဆိုင်းတယ်အများကြီးရှိတယ်။ဒါနဲ့ဟုတ်တော့ဟုတ်တာပေါ့ဗျာ။နောက်ဆုံးပါလေအသားစုနဲ့ပဲပြန်အောင်ပါပဲ။ဟုတ်တယ်လေ။ဓမ္မတော့မြင်မသွားဘူးလား။မြင်ပါဗျာ။ဒါပဲနဲ့ဘာနဲ့ပြန်နေလဲ။အာဓမ္မနဲ့ပြန်နေတယ်။အဲ့တော့တရားမရလို့လား။မမြင်လို့လား။ဒါပဲနဲ့မြင်တဲ့တရားမှနေနိုင်ရဲ့လား။မနေနိုင်ဘူး။ဘာဖြစ်လို့လဲ။
ပုံမှန်ကယူနေပြီနေပြောတာတော့မဟုတ်ပါဘူးကြုံလုံးပြောတာအလိုလိုက်ထားတဲ့ပုံမှန်တစ်သက်တည်းကျွန်းထောင်းတစ်သက်လွတ်ရရှိရလားမရှိပါဘူးအမသေကန်ကြီးတော့တက်ခဲ့သေးလားချုပ်ပြီးခိုင်းစားမလို့သေကန်ကြီးအသက်ခဲ့သေးလိုက်တော့ဇလုံးအစားထိုးလိုက်သေးတယ်ဗျာအသေးအစားထိုးကြောက်ကအစားတွေရသမျှတော့အစားထိုးတယ်နေတော့လောဘဒေါသမောဟအာဟုသူထတ်တက်တာပဲရှိတယ်အသက်ထရှိတော့ကုသိုလ်မတရားဖို့တရားမရှိတော့အာဟုသူထမတက်ဘူးလားတက်ပါအာဟုသူထတ်တက်အောင်လုပ်သေးတယ်6လကံတစ်နှစ်ကံအသေးအစားထိုးတာနဲ့ကြောက်ခတ်အစားထိုးတရားကြတော့မလုပ်ဘူးကြဲအဲ့တော့ကောင်းပြီအယုဇုကမ္မထံကိုတော့ချက်ပွားပွားတဲ့ကအယိုးကြီးပဲမြင်မာတော့မယ်ဆိုလို့ရှိရင်အသားစုအပြင်ပုဂ္ဂိုလ်သတ္တဝါနဲ့အောင်ပြုလို့မရတော့ပါဘူးဆိုရင်ခင်ဗျားတို့စဉ်းစားကြည့်တာငြိချင်ဦးမလားငြိချင်ပါပျော်ဦးမလားတွေ့ချင်ဦးမလားတွေ့ပါစိတ်ယိုစီးဦးမလားယိုစီးပါဘူးမယိုစီးတော့ချုပ်မသွားဘူးလားကိုသတ်တာလားဟုတ်ပါဘူးအေးအဲ့လိုချုပ်သွားအခုကလည်းသတ်အောင်သိအောင်ချုပ်အောင်မရှိအောင်ရှောက်လို့မနေဘူးလားဟုတ်ပါဘူးအဲ့ဒါလောကမထမ်းနေပေါ့ခုနဥစဉ်ပြောသလိုဘာဝိတာဘူလိတာကာယ ानु ပသနာသတိပ္ပဏ္ဏဆိုတဲ့အယိုးစုစွာယုတ်တရားမဟုတ်လားအဲ့ဒီကာယ ानु ပသနာသတိပ္ပဏ္ဏသတိတော်တရား၄ပါးတစ်ပါးပါပွားသည်ရှိတော့ဗာလဲအယိုးစုကမ္မထမ်းပထဝီကမ္မထမ်းဓာတ်ကမ္မထမ်းယုတ်ကမ္မထမ်းအာရိကမထံကိုဒလဇမယမနာပွားသည်ရှိသောဘာလို့လာမလဲအဘိညာယဉာဏ်တုတွေရလိုက်မယ်။ဩအယိုးဆိုတာလူမဟုတ်ပါလား။သူမဟုတ်ပါလား။ငါမဟုတ်ပါလား။အချစ်စရာမရှိ။မုန်းစရာလည်းမရှိ၊တွဲစရာမရှိပါလား။တော့ပေါ်မလာဘူးလား။ပေါ်လာ။ဝိပဿနာဘာဝနာတွေပွားလာရော။ပွားတော့ဆက်ပြဖို့တယ်လို့ပဲကြီးတွေကလည်းထွက်ပေါ်ပြီ။အစွဲကာမရာဂဒိဋ္ဌိအပြည့်အစွဲတွေချွတ်မလာဘူးလား။ပြီးပြီလေ။အဲ့တော့တော့ဘယ်လိုက်ရှာအောင်လဲ။တဏ္ဍမာနတိတိချုပ်ရှင်လို့တရားလာချတာမဟုတ်ဘူးလားဟုတ်ပါဘူးအခုတဏ္ဍမာနတိတိချုပ်ကြောင်းလမ်းကြောင်းတော့ရောက်မသွားဘူးလားလမ်းကြောင်းအပေါ်ပဲရောက်သေးတယ်လမ်းဆုံးပြီလားမဆုံးပါဘူးလမ်းဆုံးကျင်ပါလို့อ่ะဘယ်သူချောက်ဟုတ်ပြီကိုတောင်သူ့တောင်သိမသွားဘူးလားသိပါဘူးအဲ့တော့ဦးစီးတောင်ကြီးပြီလားသိပါဘူးအခုခင်ဗျားတို့ဒီနေ့၃နိုင်လျောင်းသွားနောက်တော့၃နိုင်လျောင်းခိုင်းတော့လှုပ်အောင်မလားသိရင်အိုင်တိုင်းနာသိလိုက်တော့ဘာဖြစ်လို့လဲလူဟာတဖြစ်လာတာနဲ့ငါယုတ်ကြီးဆိုပြီးစိတ်ကြီးတဲ့တင်းမချုပ်ဘူးလားချုပ်ပါတယ်အဲ့မှာသေကန်ကြီးလူလိမ့်နေအရာကြီးပေါ့ယုတ်ကြီးဖက်ဖက်ပြီးအော်ခဲ့တယ်မိကလေးလည်းကင်သေးရဲ့ပူတယ်ပူတယ်အော်လို့ဖြစ်မနေဘူးလားဖြစ်ပါတယ်အဲ့လိုဖြစ်ပြီးသေသွားတယ်မှာပါလေရေတွက်လို့မရအခုတော့ဗာပြရလဲရှေးကတဏ္ဍာကငါကိုဆိုပြီးလာဆွဲမှာကိုမိမိကအရင်တော့ငါလို့ထင်ခဲ့တယ်အခုတော့ဟုတ်သေးလားဟုတ်မဟုတ်မှန်းသိတော့တဏ္ဍာကိုပိုင်းခြားမြင်လိုက်တယ်စွန့်လို့ပြီးစောင့်ရှုလိုက်တော့တဏ္ဍာဒီစိတ်ကိုကတ်လို့ရသေးလားစိတ်ဒီတဏ္ဍာမလောတော့ဒိဋ္ဌိနဲ့စိတ်နဲ့ဒေါသနဲ့ကတ်လို့ရသေးလားမရတော့ချုပ်မသွားဘူးလားအဲ့တိုင်းသိရင်ပြင်းမန်းသလားအဲ့တော့အသေးတတ်ဖို့ရမသွားဘူးလားကောင်းပြီအယုဇုကမ္မထံပွားသည်ရှိတော့မကောင်းတဲ့နမိတ်တွေလာလို့ရအောင်လားမရပါဘူးဒီကမ္မထံလက်ကင်မရှိလို့ရှင်လာပါလိမ့်မယ်ဘဝအသေးခြေဏကကံကပေါ်မလားဒီခန္ဓာထဲမှာစဉံတုံးကြီးမရှိဘူးလားရှိပါတယ်အဲ့အထုတ်ထဲကဘယ်ဟာတွေလာမယ်မသိဘူးမသိကြဘူးနော်ဒီဘဝလောက်ခဲ့တာလားဘယ်ဘဝအတိရှင်ဏကဘယ်ကံတွေကဥသိပြီလားပေါ်မယ်မသိဘူးအဲ့ဒီကံကိုစိတ်မချဘူးအခုတော့ကမ္မထာနမိတ်ယူလိုက်မယ်ယူတဲ့စိတ်မှာကလည်းခန္ဓာဒုက္ခမှလွတ်နေပြီဆိုနှောက်ယှက်မှုရှိသေးလားမရှိတော့မိမိကမ္မထာအယုဒကမ္မထာပွားထားတော့ကိုယ်ရဲ့ဉာဏ်နမိတ်ရတာပြီးတော့ကံနမိတ်ပေါ်လို့ရသေးလားဂတိနမိတ်မှာပြိပြီအဲ့ဒါခင်ဗျားတို့ဟာဒီဓမ္မယုံလောက်ရှိတဲ့ပြည်တန်တဲ့ဗရမားတွေနဲ့အစာပေါင်းများစွာအဲ့ဒါတန်မှုရှိတယ်အိုက်ပြည်တန်တဲ့ဗရမားတွေကသင်္ကန်းကြီးဆင်းရဲကြနိုင်လို့လားအဲ့ဒါနဲ့ပြိသအသေးမှာဟွန်းပရမယပြုလို့သိသွားမှာဟုတ်ပြီလားအဲ့ဒါကံကမ္မနမိတ်ဒီနမိတ်လာတာကိုဒီကိုတော့ဓမ္မောင်းလို့ရှိတဲ့ပရမယတွေနဲ့အစားထိုးလို့ရပါမလားမရပါဘူးအေးမိမိတို့အခုရှုထားတဲ့ဖျားပေးထားတဲ့เนาะမဲ့ဆိုတာစောင့်ရှုလိုက်ပါစာကောစွန့်လို့ပြီးရှုပါပဋိနိဒေကောတဏှာနဲ့စိတ်နဲ့မကအောင်ဝေးအောင်စွန့်အောင်ရှုပါလွတ်အောင်နေပါလို့ဖျားမခိုင်းလားခိုင်းပါဘူးယောတတယေဝတဏှာယအတိတဝိဒါကနီရောတော့ဇာဘောပရိနိသောမௌရိနာလျောနိရောသစ္စာသစ္စာတော်ထဲမှာဓမ္မစကြာမှာနိဗ္ဗာန်ဟာဘာဖြစ်လဲတဏှာမရှိတာကိုဘာခေါ်လဲနိဗ္ဗာန်လေအဲ့လို့ဆိုရင်တဏှာမရှိတဲ့နိဗ္ဗာန်ကိုလိုချင်ရင်တဏှာရှိတဲ့စိတ်ကနေပြီးတော့ဘာလို့ရမလဲတဏှာကိုစွန့်လို့ပြီးမှနိဗ္ဗာန်ရောက်မယ်မဟုတ်လားအဲ့တော့နိဗ္ဗာန်လိုချင်ရင်ဘာလို့ရမှာလဲတဏှာကိုစွန့်လို့ရဘယ်လိုစွန့်ရမလဲတဲ့ဘုရားဝေးအောင်စွန့်မௌရိလွတ်အောင်နေတဲ့အဲ့ဒါပါလေဟွတော်ပြီစိတ်ကတဏှာလွတ်ပြီဝေးရောင်နေပြီတဏှာမှလွတ်ပြီဆိုဘာပြောပါ့မလဲ။ဩအဲ့ဒါပဲလေနိဗ္ဗာန်ရောက်ချင်ရင်ဘာလုပ်ရမှာလဲ။တဏှာကိုမြင်အောင်ရှုရမယ်တဏှာကိုမလိုက်ရောရဘူးတဏှာအလိုလိုက်ရောမှာကိုစွန့်ရမယ်ဝေးအောင်စွန့်ရမယ်တဏှာနဲ့လွတ်အောင်နေရမယ်အဲ့ဒါဘာပြောမလဲ။နိဗ္ဗာန်ရောက်ချောင်းကြည့်တွေ့ပြီလား။ဩ
အဲ့တော့ဓမ္မစကြာဒေသနာနဲ့ kait မသွားဘူးလားkait ပါဘူးအဲ့တော့တဏှာကိုလည်းမြင်တော့တဏှာလည်းလွတ်လဲလွတ်သွားနောက်တစ်ခါပါလေအယုဒုသုံးဆုံးကဓာလေးပါဆိုခန္ဓာရောမမြင်လာဘူးလားမြင်ပါဘူးဩခန္ဓာကိုမြင်တော့ခုနကတည်းကသီလသမာဓိအားဖြင့်စွန့်လိုက်တဲ့မက်ကိုအခုဝိပဿနာဘာဝနာနဲ့32ကရသဓာလေးပါကမ္မထံပြောတော့ဒိဋ္ဌိတဏှာတွေပြန်ဆွဲအောင်မလားအဲ့ဒါကြတော့မက်နဲ့စွန့်သည်ဟုတ်ပြီလားခုနကတော့သီလသမာဓိနဲ့ဟိုလေမက်ကတဏှာကိုစွန့်သည်ဒီတခါကျတော့ဝိပဿနာဘာဝနာနဲ့ပါလေစွန့်တော့မယ်ဆိုတော့ဘာဝနာနှမျိုးပေါ်မလာဘူးလားစွန့်ခြင်းနှမျိုးပေါ်မလာဘူးလားအဲ့တော့မိမိဒိဋ္ဌိပြုတ်ချောင်းနော်တဏှာချုပ်ချောင်းနော်ဘဝလာကဘဝကန့်ကြီးမှုချုပ်ချောင်းနီလန်းကောင်းနေရမသွားဘူးလားအဲ့တော့ဥစဉ်ပြတဲ့တရားဥစဉ်တရားရပေါ့မှာအာမခန္ဓာကညင်းလို့ရရင်ညင်းမှာအရှင်မြတ်အာမခံချက်မပြည့်စုံသေးပါဘူးဥစဉ်ကနှီးပဲပြေးမှာလीအဲ့လို့ဆိုရင်ယောဂီတို့ဒိဋ္ဌိပြုတ်ကြောင်းပရိစ္ဆသမုပ္ပါပြတ်ကြောင်းကာယ ानु ပသနာတတိပဋ္ဌာန်ပေါ်မသွားဘူးလားရှေ့ဆက်ဘောရမှာပါလေကိုလိုလေတစ်ခွက်ကတေကရှိတေကရှိတဲ့သဘာဝတွေသွားရပါဆိုပြီးဥစဉ်ကဒဇင်းတစ်ဆောင်းပေးတယ်တစ်ချက်ရတော့မပြတ်ဘူးလားပြတ်ပါပြီးလားမပြီးသေးရင်ဘာလုပ်ရမလဲအဲ့လိုဆက်ရင်ဆက်ရင်နဲ့နောက်ဆုံးတော့ရိတ်ဆရာရှိသေးလားမရှိပါဘူးရိတ်ဆရာမရှိတော့သူများမေးဖို့လိုသေးလားအေးသောတာပန်ဒါပဲအခုတော့တရင်ကမြင်တဆုပ်ရိတ်လိုက်ပြီအယုဇကမ္မထံပွားလိုက်ယောက်ျားမရှိသူမရှိငါမရှိပါလားထုံငယ်ကြီးပါလားအသက်လိုက်ပြဆိုတာမရှိပါလားဩသူကတက်တက်ကြီးကြောက်ခဲကြီးပါလားလို့အဲ့ဒီသဘောညံနဲ့ပေါက်ပြီးတော့ပွားတော့ငါငါဆိုတဲ့ဆွဲတဲ့ဒိဋ္ဌိပါပါမလားဘူးလားမပြောင်းသေးရင်ထပ်ပေါ့ထပ်ပြီးတော့သုံးသပ်ထပ်ပြီးသုံးသပ်သုံးသပ်ပါများတော့နောက်တော့ဘုံဘုံရှင်ချင်းကြီးပိုင်းဖြတ်ပြီးတော့ဘလို့မှကိုပြန်ဆွဲလို့မရတော့စဘာပြီးမသွားဘူးလားအဲ့အကြတော့ကိုယ့်ကိုဗာပြီးသွားဆိုတော့သိတယ်သူများမေးကြမလို့။အော်ငါသောတာပတ္တိမေကူသွားပြီ။သောတာပတ္တိမေအတွက်ပြုဝေကိစ္စမရှိတော့ပါလားလို့စဘာရိပ်ပြီးတဲ့ဘက်ကရင်းရင်းနဲ့ရှေ့ဆက်ရိတ်ဆက်ကစေးရိုးပဲရှိတော့လေ။သူများမေးဖို့လိုသေးလား။အဲ့ဒါကြောင့်မလို့ဒိဋ္ဌိဝိသေကိစ္စသီလပရာပရာမတ္တဆိုတဲ့တန်ရောစဉ်သုံးပါအပိပယ်လိတာကိုသူများမေးဖို့မလိုပါဘူး။သောတာပန်ဒိဋ္ဌိပြုတ်တော့ဒိဋ္ဌိပြုတ်တဲ့ထဲမှာယောက်ျားမိန်းမမဟုတ်တော့ပြန်ကြဆိုင်ကြမရှိတော့သောတာပန်မာနရှိသေးလား။ကုံယူစရာရှိသေးလားဒီခေတ်ကြတော့ခေတ်ဆန်းတဲ့သောတာပန်ကမန်တက်ပြီးကုံယူနေဟုတ်ရဟုတ်ပြီလားငါသောတာပန်ဖြစ်နေပြီဆရာတည်းညံစင်းနေရပြီဘာဒီဖြစ်နေမန်တက်နေဘူးလားအထဲကျိတ်မှန်နေဟုတ်ပြီလားတကယ်တမ်းကျတရားမန်ချရမယ်တရားအခက်အထဲထဲမှာကျိတ်လုံးကြီးထားတာငါတရားသမားခတ်တည်နေချမ်းသာတဲ့လူလောက်မတက်ဘူးတရားသမားကူမှန်ကြီးတယ်ဖြုတ်မရတော့ဘူးဗျာအဲ့ဒီမှန်ကဟုတ်ပြီလားလောကတထေးကပကြရိုစည်းလိုက်လင်ကလူသမားနဲ့လာလို့ရင်သူနိုင်မသွားဘူးလားအဲဒီကကြတော့မဟုတ်ငါသောတာပန်မလွတ်ဘူးဘလုံနီးနဲ့မှသူလာတိုင်းလို့မရတော့သောတာပန်ပဲရှိတယ်အများကြီးအဲ့ဒီဟာသာသနာပွေသွားပြီဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့အခုဥစဉ်ပေးတဲ့ကမ္မထမ်းဒီပယ်ခိုင်းသခိုင်းတာမဟုတ်ပါခန္ဓာကြီးကတရားကြီးကရှိပြီးသားကြီးပါမမြင်တတ်လို့ပါမြင်အောင်ဖုံးတဲ့နိဗ္ဗာန်တရားကိုခွာတာပါဒီနိဗ္ဗာန်တရားနဲ့စိတ်နဲ့ဆက်ဆက်တာတဏှာပါတဏှာကိုပယ်လိုက်တော့နိဗ္ဗာန်တရားပါခွာမသွားဘူးလားပေါ်တော့စိတ်စင်ကြေပေါ်တော့မြင်တတ်တဲ့သဘောပေါ်မလာဘူးလားစက်ကုံဥရပါရီဟောမြင်သွားပြီဓမ္မစက်ကုံဝင်မသွားဘူးလားအရင်တော့ကတော့ယောက်ျားမိန်းမလို့ထင်ကြတာမှားပြီစက်ကုံဥရပါရီဓမ္မစက်ကုံကြီးကအယုဇုကမ္မထံဆိုတဲ့လူမဟုတ်သူမဟုတ်တဲ့ခန္ဓာယုတ်ကြီးမြင်သွားပြီတဏှာဆောက်တဲ့အိမ်ကြီးအတိုင်ထူထားတဲ့အယုမတကြီးပေါ်မလာဘူးလားအေးပေါ်လာစက်ကုံဥရပါရီညာနာဥရပါရီယောက်ျားမိန်းမပုဂ္ဂိုလ်တ attva မဟုတ်ကြောင်းနော်ဝိဇ္ဇာဥရပါရီမမြဲကြောင်းအနစ်မရှိကြောင်းမခိုင်မာကြောင်းနော်အမောင်ခွင်းပြီးတော့အရင်အမှန်တရားတွေရောသိမသွားဘူးလားပညာဥဒ္ဓပါရီဝိဇ္ဇာဥဒ္ဓပါရီအာလောကဥဒ္ဓပါရီအရင်တော့ကတော့ခင်ဗျားတို့ယောက်ျားမိန်းမမရှိဘူးဆိုတာပြောတာပြောနေဘာမှမသိတာနော်ဓာတ်ဒီပဲအနိစ္စဒီပဲပညာဒီပဲရှောက်ပြောတာပြောနေမြင်လာတော့ယောက်ျားမိန်းမကြီးမြင်နေတာအခုတော့အယုဇုမြင်လိုက်တဲ့ခါကျတော့အရင်တော့အမောင်ဖုံးထားတဲ့တဏ္ဍမာနတိတိလုံးလုံးဖုံးထားတဲ့စိတ်ကလွတ်ထွက်မသွားဘူးလားနော်လဟာတိမ်ကိုးကမှထွက်လာပြီးတကယ်သူနော်လင်းလင်းကြီးထွက်လာညံလင်းပေါ်လာတာကိုအာလောကဥရပါရီဆိုပြီးတော့ဓမ္မစက္ကုံဘုရင်မသွားဘူးလားအဲစက္ခုကရဏီမြင်တတ်လားဟောဒီလိုလေးအခုဥစဉ်အယိုးစုကြီးလေးလားဆိုတော့လှမ်းပြီးအောင်ပြီးလို့မကြည့်တတ်ဘူးလားအဲဓာလေးပါလို့မြင်တာကဘာအထက်ဓာလေးပါကြီးတဲ့ညာသဘောပေါက်အောင်ပြီးဓာလေးပါလို့ပိုင်းခြားမြင်လာတယ်ကြည့်တတ်လားစက္ခုကရဏီမြင်တတ်လားညာနာကရဏီဩသူကသဘောကြီးဆောင်းနေပါလားငါအမိပေးလို့မြင်လားသူသဘောပါလားစသဖြင့်နောက်ပိုင်းဥစဉ်ဟောသွားမယ်လေသူသဘောတရားအပြင်ညာနဲ့မသုံးတတ်တာဘူးလားသကုကရေနိညာနာကရေနိအပိညာယညာလို့ရပြီသမောရာယသစ္စာလေးပါရပြီ
အဲ့တော့ဖះဟောတဲ့ဒေသနာနဲ့မဂ္ဂင်၈ပါးနဲ့ဆရာပြတာနဲ့မိမိတို့ကျင့်တာနဲ့လမ်းကြောင်းကြီးပေါ်ရောက်မှာပါဘူးလား46ကြာတော့ဟောပြီနော်ဦးဇင်းတို့46ကြာတော့မင်း